ညီမတန်နဲ့ယုံမြင့်တန်ညာနဲ့ဆက်ဆက်ဆောင်ရွက်နေတဲ့ပုဂ္ဂလိကရုပ်တံတွေကုမ္ပဏီတွေနဲ့ကွန်ထရက်ပရိုဗိုက်တာတွေကထုတ်လွှင့်နေတဲ့ channel ဒီဟိုမြဝတီရုပ်တံနဲ့ဌာနတွေနဲ့ပတ်သက်လို့တိကျဟိုစီစဉ်ဆောင်ရွက်ဖို့အတွက်ကျွန်တော်တို့လှုပ်တာပါကျန်တဲ့ဒီဟိုမြဝတီရုပ်တံနဲ့ဌာနတွေနဲ့ပတ်သက်လို့တိကျဟိုစီစဉ်ဆောင်ရွက်ဖို့အတွက်ကျွန်တော်တို့လှုပ်တာပါကျန်တဲ့ဒီဟိုမြဝတီရုပ်တံနဲ့ဌာနတွေနဲ့ပတ်သက်လို့တိကျဟိုစီစဉ်ဆောင်ရွက်ဖို့အတွက်ကျွန်တော်တို့လှုပ်တာပါကျန်တဲ့ဒီဟိုမြဝတီရုပ်တံနဲ့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီက
ကျွန်တော်တို့ကဒီလိုပဲ ဆုံးဖြတ်ပြီးတော့ဆင်လာဖို့အဖွဲ့ကိုပြတ်တန်းဟိုတင်ပြဖို့ပေါ့နော်ဆင်လာဖို့ရဲ့ဒီဘူးကျယ်ယူပြီးတော့ဟိုပြတ်တာဖို့ဆိုပြီးတော့ဟိုပတ်ခေါ်မလဲဟိုကျွန်တော်တို့ဆုံးဖြတ်ထားတယ်ပေါ့နော်အဲနောက်ဟိုဒီလိုဆောင်ရွက်တဲ့အခါမှာဖြစ်ပေါ်လာမဲ့အခြေအနေတွေနဲ့အခက်အခဲတွေကိစ္စတော့အတွေ့အကြုံဆွေးနွေးဖို့ကိစ္စအလားဒီဟိုမူဝါဒအပြင်ပြင်ဆင်ရန်ကိစ္စတွေကတော